စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒုတာဒေါက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစေတစောင်းအပိုင်း39တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဘဝဖြောင့်ချောင်းတစေတစောင်းပြောလာခဲ့တာဟာဘဝဖြောင့်မဲ့အကြောင်းနဲ့ဤတွေကိုဘဝအတွေ့အကြုံနဲ့ကိုတစေတစောင်းဆိုတာအများကြီးတော့ပဲဟောမှာအကုန်ပဲဟောမှာနည်းနည်းစီနည်းနည်းစီပြောပြပေးတာခုလိုပြောပြပေးတာကိုနားထောင်ရလို့ဖတ်ရလို့တချို့တချို့လည်းပဲကိုဘဝနဲ့ပတ်သက်ပြီးတော့ဘဝလမ်းဆုံးရောက်တဲ့အခါလမ်းမလမ်းမံကိုလမ်းမံကိုလိုက်ခဲ့တဲ့သူတွေလည်းရှိမယ်။လမ်းမကိုလိုက်မိသွားတဲ့လူတွေလည်းရှိ။ပျော်ရဲစမ်းမှာပျော်စမ်းမှာ။မှန်တဲ့လမ်းလေးကိုအဓိကထားပျော်ပြီးကို့အတွေ့အကြုံနဲ့မတူပေမဲ့လို့ကို့အတွေ့အကြုံကိုသိပြီးသူတို့ဘဝကိုဖြောင့်တဲ့ဖြောင့်အောင်ရှောက်ကြမဲ့သူတွေအများကြီး။ဒီလိုလေးလည်းပျော်ပေးစမ်းမှာဒီလိုလေးလည်းရေးပေးစမ်းမှာဒီလိုလေးလည်းရှိရနေပြီးတော့တိုးတိုးတဲ့တိုးတိုးတစ်မျိုးခြေခြေတစ်မျိုးအများတိအောင်လုပ်ပေးကြစီခြင်း ਨੇ တကယ်ပြောရင်ဘုရားရှင်ကိုရောမြတ်ကြီးလေးသိင်ချင်းနဲ့ကဘာတသိင်ပါရမီတွေဖြည့်ပြီးတော့ဟောတော်မူခဲ့တဲ့တရားတော်တွေထဲမှာဇတ်တော်တွေဆိုတာပါ950ဇတ်တော်ပါတယ်အဲ့ဒီ950ဇတ်တော်အဲ့ဒီ950ဇတ်တော်ဟာဘုရားရှင်ကိုရောမြတ်ကြီးရဲ့ဘဝဖြောင့်ချောင်းတစ်စီတစ်စောင်းတွေဟိုဘုရားရှင်ကိုရောမြတ်ကြီး ਨੇ နိုင်တာမဟုတ်ကိုယ့်ကိုယ်အလောင်းတော်လို့ပြောတာမဟုတ်ဒီလူတွေပေါ်လွင်စေခြင်းဘုရားရှင်ကိုရောမြတ်ကြီးတော်မှာဘဝဖြောင့်ချောင်းတစ်စီတစ်စောင်းဇတ်တော်တွေပြန်ပြန်ဟောဇတ်တော်တွေပြန်ပြန်ဟောအကြောင်းဆုံတိုင်းဆုံတိုင်းပြန်ပြန်ဟောဦးဇင်းတို့လည်းဘုရားရဲ့သားတော်တပည့်ယဟန်တပါးအနေနဲ့ကိုယ်အနာကဒကာဒကမတွေတပည့်ဒကာဒကမတွေဟောဓမ္မဒုဒ္ဒမောင်မေတွေဓမ္မဒုဒ္ဒသားငယ်သမီးငယ်တွေကိုယ်ဘဝအကြောင်းလေးတွေပြန်ပြန်ပြောပြခြင်းဇတ်တော်တရားတွေပြန်ပြန်ဟောလို့ပြန်ပြန်ပြောလို့တစ္ဆာရဲ့အဆုံးမှာတရားရတော့ကြတာလေအများကြီးတရားရဲ့အဆုံးမှာတစ္ဆာတရားတွေတည်တော့ကြတာလေအများကြီးခုလည်းပဲအဲ့လိုတစေတော့ဘုရားရှင်ကိုရောမြတ်ကြီးလေးသိင်ချင်းနဲ့ကဘာတသိန်းနေလာတာဇတ်တော့950ဆိုတာတစေတစောင်းပဲရှိတာဟောအကုန်ပဲပြောမှာအေးဒါကဘဝဖြောင့်ချောင်းတစေတစောင်းကိုနားလေစီခြင်းလို့ပြောတာကိုအကြောင်းလေကိုပြောမယ်ကိုအကြောင်းလေကိုပြောမယ်ဖះအလောင်းကြောင်ပြောမယ်ကိုအကြောင်းလည်းကိုပြောမယ်မနဲ့ကပဲတရားတော်ဟောခဲ့သေးတယ်ပြောခဲ့သေးတယ်တို့ဖះကိုကြည်ညိုတာဖះဖြစ်ပြီးမှကြည်ညိုတာရယ်ဖះမဖြစ်ခင်ကြည်ညိုတာရယ်ကြည်ညိုစရာနှမျိုးရှိတယ်တချို့တချို့ကဖះဖြစ်ပြီးမှကြည်ညိုတတ်ကြတို့ကတော့ဖះဖြစ်ပြီးလည်းကြည်ညိုတာပဲအဲ့ဒါထက်တောင်ပါရမီဖြည့်စင်တော့ကဘိုးကြည်ညိုတယ်အဲလောကဥပမာနဲ့တောင်ပြီးခဲ့ပါသေးတယ်ဆယ်တန်းအောင်မတာသမီးကိုချီးမွမ်းပါလားဆယ်တန်းအောင်စာကျက်တာကိုချီးမွမ်းပါလားဘယ်ဟာကအရေးကြီးတာလဲဆယ်တန်းအောင်သွားလို့ချီးမွမ်းပျော်တာကလည်းဟုတ်ပါတယ်ကောင်းပါတယ်အဲဆယ်တန်းအောင်ဖို့ရာအတွက်ကိုပဲစာကျက်တိုင်းစာကျက်တိုင်းစာကျက်နေတိုင်းစာကျက်နေတိုင်းဟာအော်ချီးမွမ်းပြီးရင်သဘောကျပြီးအားပြီးရင်ဘယ်တော့ကောင်းလိုက်မလဲမိဘတွေအတွက်ပြောတာပါဆရာတွေအတွက်ပြောတာအကိုကြီးအမကြီးတွေအတွက်ပြောတာပါအတော်တွေဦးတွေအတွက်ပြောတာဒီအဲ့ဒါလိုလေးတွေကိုသတိထားခဲ့ပြီးတော့တို့လည်းပဲဘုရားအလောင်းတော်ဘုရားဇတ်တော်တွေပြန်ပြောတာမျိုးကိုယ့်အဖြစ်တည်းနဲ့တစိတစောင်းတော့ပြောချင်တာအခုကျမှဒီလိုယဟန်ဘုရားနဲ့ယဟန်သီလသမာဓိပညာတွေကျင့်ကြတယ်အခုကျမှဘုရားတရားတော်တွေကိုသိပြီးတော့ဘုရားတရားတော်အတိုင်းကြိုးစားအားထုတ်တယ်ဆိုတာဟာငယ်ကလေးကသာမကြိုးစားခဲ့ရင်ဒီကြိုးစားတဲ့အချင်းကဘယ်ပါလာမှာငယ်ကလေးကကြိုးစားတဲ့ဝရိယအားကောင်းမှနောက်ပိုင်းကြိုးစားမှဝရိယပါမှာငယ်ကလေးကအသိဉာဏ်ကိုအသုံးချခဲ့တဲ့အချင်းမပိုင်းနောက်ပိုင်းအသိဉာဏ်ပေါ်ဖို့ဆိုတော့မလွယ်ဘူးအဲအဲ့ဒါကြောင့်မို့ကိုယ်လည်းပဲဘာပြောပြောကိုယ်ဘဝကြောင်းတစိတစောင်းလေးတွေပြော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 ပြီးရအဲပြောပြီးတဲ့အခါဘာလေးစိတ်ထဲပေါ်လာပြီလဲဆိုတော့ဘုံမုံတို့ပြောခဲ့ပြီ၅တန်း၆တန်းထပါ၆တန်းကစား6တန်း9တန်း8တန်း9တန်း10တန်းမနဲ့မနဲ့ကြောင်းသွားမယ်ဆိုရင်မိဘတွေနွမ်းပါသွားဆင်းရဲသွား
จ้าไม่ผูกกูเสียเจ้าสาวผูกกูเสียอามีอภิเป็นมั้งเสียไปเลยราดมีอาเซียวชีพมโนนี่กูมโนมาเซียวชีพมัวจีโตแล้วกูไหวกูบีเลวอะไรพาลุลุอะไรสุดวักกะเขาเด็ดลุลุตุ้มยาเองตัวลุอะไรไม่รู้เองอ่ะยังน้องอ่ะจะใส่หัวใจนี่เลยแต่ผ่องว่าผ่องนี่เนี่ยโมโดรีเนี่ยไอ้ไอ้ลูกจีวานี่จะพี่พี่สู้อยู่สู้อยู่หลานเลยบีดูไปดึงขายาลูกอ่ะดีกาลูกไอ้ลูกเบี้ยวอะไรมาบ่ลูกสู้อยู่ลูกอะไรนะน้าสู้จ้าดีว่าเขาเด็ดแล้วมาว่าเขาเด็ดว่ากันตามานี่เองว่าแต่เราอุบะกาวลูกเดียร์เราชีเดแต่ยังยี่เดียร์ยี่เดทูบีท่าไอ้ลูกงาเซ่เราน้าลูกเซ่เราลูกน่าเซ่เราเซ่ยาวเราน้องงายาวเราน้าจ้าเราลุงเองอ่ะจ้าลาเราไม่ใช่หรอที่ลุงเองอ่ะเลยเซ่ลงนี่เลยสุดอ๋อกูกูได้ไหมว่ากันเขาว่ากูกูได้ไหมภาษาเอ้ยนี่กูมโนมาริบสีดำว่ากันเขาได้ดูดีมีอะไรเนื้อตัวว่ากันเยอะว่าพี่เดียวว่าคุยเดียวว่าหนัวเลยเอ้ยอะไรลูกอะไรเด็กเส้นดีเส้นสีบอลเอ้ยผมมุ่งพิจารณากะลูไรลูไรนี่กูมโนมาได้เงินร้องอะไรต้องเรียกบ่อะไรอีเวร้องอะไรว่ากันเยอะว่ากันจะชักเยอะงาบยาเสียใจเยอะงามมันเนี่ยลีนัยเราท่าเนี่ยลีนัยงานัยท่าอันยานุยปูเรศวยิ่งนี่ปูมาขานายุน้องมันเนี่ยลีนัยงานัยยังเลท่าเนี่ยจ้ะท่าบิดอสโซโซเลยเยอะเลยเนี่ยงาจะเราบีดว่ะงาจะเราบีดว่ะว่ากันเขาเด่นนัวเรศวยิ่งอ่ะเสียใจกูแต่จะคุยยาเยอะอยู่งาจะนู่นไหลลุ่ยสิเขาด่างะแต่จะยางามุนนู่นไหลแล้วแต่มันเนี่ยกูแต่มันเรายาวงาจะเราบีอย่างเยอะตัวพมมันพมบ่าวพมยี่ดีเลยเยอะได้ก็เยอะได้ขอรับพวกก็เยอะได้ไอ้ที่เลิกละเปลี่ยนเพียวบ้านเลยไม่เชื่อบ้างกูรู้อันเนี่ยกูเจ้ามือบุอยู่ด่านนี่ถ้าเชื่อเสียเลิกมาหมดมีบ้านตองตาดงอ่ะเลยชีมวยมีมันลองเลยมวยมีมันลองนี่ก็ผู้บีบมีบ้านมาตองตาด้วยเลยมีบ้านตองตาดงอ่ะเล็บเชียนตองบีมีบ้านมาตองตาเนี่ยเล็บเชียนตองยี่กูสิจะกูจีบอ่ะมีเรื่องเล็บเชียนตองเนี่ยบอกว่าอีเบย่าหนีตองซาเดบอกว่าเบย่าหนีมาอ่ะจะมึงเงยเกเรกะตองซาเดบอกว่าไม่ย่าชิบกูรู้อันเนี่ยกูจูซาว่าก็เข้าอกนุ่มเปลี่ยนเปลี่ยนอกนุ่มบีริโอบยาตุลเนี่ยนะแต่ฉันนี่ก็มองนมาดิวอภิบยอรำหุบบ่าสิจะเชิงกว่าเลยอดีญาณเชิงกว่าเมปารมีเชิงกว่าสวรรค์ไหนมูเชิงกว่าปารมีสุดาสวรรค์ไหนมูขอสวรรค์ไหนมูเชิงกว่าเลยว่ากันเขาเดือดสุดาเองมูเรียกว่ากันไอ้ร่างกายอยู่ลอยเลยไอ้เรื่องมาบาเกตดงสุดาทายังการได้ทายังชีวิตนัวท้าเข็ดท่าแค่เดียวโอ้ยยังจะขาดเลี้ยบโยบุบาพมุนุเดี๋ยวว่าแกเข้าในเรื่องดูเรื่องวุฒิภาพยาก็เสพพูนยิ่งพูนเนี่ยมาพูนยิ่งได้ภาพยาแล้วจะเล่นประมาณแล้วพมุนพับบีเกลูทำไมกระดิกาพี่เด็กขามาตุ้มยารีนานเลยเอาโยดัดลาลาดูเทน่าเวสุบีโยเกบุเอ้ยดีเทมาบ้าสบวยดีเรจีอะไรบ้าด่าพักแค่ดูบาลุสราชีด่าจวนจีเห็นด่าพักพมงจารพมงอูอะขอเลยอเมมังวะขอวาบะเขตวันลงตะลงบลาวชิมาสนะตองสนะตองสุสะชิบีลาวชิวาตะลงโกบาลุวาบะเขตขอตะเลยซอยวาตะลงโกดีไถกะนี่หอบะโกขวยดีนอกพยางกะเลยเปตะเฉ็ดลีมะตะเฉ็ดลีดาลีเนบีเปโกลีเนบีบีตะเฉ็ดลีมะไลดาเนบยัดซอพมงวะดาลีเนซัดไลดาเนโฮชิติพรอซออกงขวยနောက်ပြီးအဲ့ဒီဝါထရန်ရက်တာဟာပြောရပါတယ်ညီကောင်မောင်နှမတွေရက်ဘူးတယ်နှွားဘူးတယ်ထားဖုံးဖုံးတော့မကြွန်းချင်နောက်ဘာဖြစ်လာတော့ဆိုတော့အကြည်ပေါ့လေအဖေအမေရဲ့အမအကြည်အဖွားကသူကဝါထရန်တို့ဝါကတ်တို့လက်ခံလက်ခံရင်ဖုံးဖုံးမဲ့မေးပြီးလက်ခံတာငါသားလုံနိုင်လားငါသားလုံနိုင်လားလို့ကိုပဲလောက်ရတော့ကိုပဲရဲရတော့ကိုပဲဝင်ဝင်ရပါဟိုတခါတလေကလေးစိတ်ဆိုဖြစ်တယ်။ကျန်တဲ့သူတွေကြတော့မခိုင်ဘူးငါအကြီးပဲခိုင်။သူခမရလဲကိုမရက်ကိုမကျွမ်းချင်းကိုရက်တဲ့ထရန်မှအများကကြိုက်။
ကိုလုတ်တဲ့ထရံမှသဘောကျကြတယ်နွားတာတော်တော်ခက်ပါလေဘဲဟိုမှပုတ်ပုတ်ရက်တာမှလွယ်သေးတယ်နည်းဟိုအေယဝတီတို့ဘာလို့ဆိုပုတ်တယ်ရက်အဲ့ဒါမှလွယ်တယ်ပုတ်လဲရက်ခဲ့ဘူးတာပဲပုတ်လဲလုတ်ခဲ့ဘူးတာပဲတော်ကြချက်တော့ဒီဖုံဖုံကအစုံဟိုအဖြစ်တယ်ဖြစ်နေလေလေဘာပဲပြောပြောကို့အကြည့်ကို့အတော်စိတ်ချမ်းနိုင်ပြီးရောဆိုလုတ်ပြီးတာဘဲရွေးထီတယ်ဆိုအင်ဂျင်နီယာဖြစ်တယ်အင်ဂျင်နီယာအကြောင်းတက်တုံးလဲပဲဝါဒရံခုံနေဝါကဆိုရင်တော့ညီလေးညီမတွေလုတ်ပေါ့လေကိုကအဓိကမဟုတ်တော့ဝါဒရံဆိုရင်ကိုပဲအိန္ဒာဂွေလည်းရက်တယ်ဝင်းနေရံလည်းရက်တယ်အင်္ကာရဲထရံလည်းရက်တယ်ပြောချင်တာကဖုံမှုကိုဖုံမှုကြွားပြောရင်ငယ်ကလေးကအလုပ်တစ်ခုကိုပြီးပြီးရောမလုပ်တာငယ်ငယ်လေးကအလုပ်တစ်ခုကိုလုပ်ရင်ကျွန်းချမ်းချင်ချင်ပဲလုပ်တယ်အဲသာသနာပေါင်းရောက်လာတာလေအဲ့ဒီစိတ်ဓာတ်တွေကြောင့်စနေနေ့73နှစ်ကလေးကတရားအားထုတ်လာတယ်။စိတ်ပါလက်ပါလှုပ်တယ်ကြွချမ်းချင်ချင်လှုပ်တယ်။ကြူးကြူးစားစားလှုပ်တယ်။အဲ့ဒါကြောင့်သာသနာပေါင်းရောက်လာ။ပေါ်တီပေါ်ဆာပြီးပြီးရောတလောက်ကလေးပဲအဲတရားအားထုတ်မယ်တလောက်ကလေးပဲလှုပ်မယ်ကြိုင်မယ်ဆိုရင်တော့ဒီအချိန်မျိုးရောက်လာမှာမဟုတ်ဘူး။ပြောချင်တဲ့အဓိကကကို့ဘဝမှာကို့အချိန်မှာဝရိယကိုအသုံးချသလားအသိဉာဏ်ကိုအသုံးချသလားဘာစိတ်ဓာတ်တွေနဲ့ကို့အသုံးချရမှာလဲ။ဖုံဖုံငယ်ကလေးကတော့လုပ်ငန်းတစ်ခုကိုပြီးပြီးရောမလုပ်တတ်ဘူးတေချာလုပ်တတ်တယ်။ကြွန့်ကြွန့်ကျင်ကျင်ဖြစ်အောင်လုပ်တတ်တယ်။အဲ့ဒီလိုလုပ်တတ်တဲ့ဝါဒနာအဲ့ဒီလိုလုပ်တတ်တဲ့အကျင့်အဲ့ဒီလိုလုပ်တတ်တဲ့စရိုက်အဲ့ဒီလိုလုပ်တတ်တဲ့စိတ်ဓာတ်ကလေးကဘဝကိုတိုးတက်စေတယ်လို့မြင်တယ်။ဘဝကိုဖြောင့်စေတယ်လို့မြင်တယ်ဘဝကိုကောင်းစေတယ်လို့မြင်တယ်။တည်တည်ချာချာပြန်ကြည့်။ဘုရားရှင်ကိုရောမြတ်ကြီးရဲ့ဘဝဇတ်ကြောင့်တစ်စီတစ်ဆောင်မှာဘဝဖြောင့်ကြောင့်တစ်စီတစ်ဆောင်မှာဇတ်တော်ကြီး950ဟောခဲ့ဇတ်တော်ကြီး10ဘွဲ့ဟောခဲ့တာဇတ်950ဇတ်တော်ကြီး10ဘွဲ့ဟောခဲ့တဲ့အထက်မှာကြည်လေဇနကမင်းသားဖြစ်တုန်းကကြတော့လေဇနကမင်းသားဝရိယနဲ့အာကုပိကုမဟောတရမင်းသားလေးတထေသားလေးဖြစ်ပြန်တော့လေပဲပညာဉာဏ်ကိုဦးစားပေးပြီးတော့ခူတာအဲတိမီမင်းသားကကြတော့နှုတ်ဆိတ်ဆိတ်နေသောအဖြစ်ဘဝကိုဖြောင်းအောင်ကူးခဲ့တာဘဝဖြောက်အောင်ကူလာတန်တရာကြီးကိုဘဝဖြောက်အောင်ကူလာတဲ့အခါမှာဒီဇတ်တော်ကြီးဆယ်ဘွဲတောင်မှတပားနဲ့တပားတဦးနဲ့တဦးမတူဘူးလေအဲ့တော့ဖုံဖုံကဝရိယသမားမို့လို့ဖုံဖုံကအသိဉာဏ်သမားမို့လို့ဖုံဖုံကဘာသမားမို့လို့ရေလို့မဟုတ်ဘူးလူတိုင်းလူတိုင်းမှာကောင်းတဲ့စိတ်ဓာတ်တွေနဲ့ကိုယ့်ဘဝကိုဖြောက်အောင်ဖြောက်အောင်ကူရမှာနောက်ပြီးဖုံဖုံကိုယ်တိုင်းကိုကတခါတလေသီးခံပြီးဘဝမှာဖြတ်ကျော်ခဲ့တာတွေအများကြီးတခါတလေမြစ်တံနဲ့ဖြတ်ကျော်ခဲ့တာတွေအများကြီးတခါတလေဝိရိယနဲ့ဖြတ်ကျော်ခဲ့တာတွေအများကြီးတခါတလေအသိဉာဏ်နဲ့ဖြတ်ကျော်ခဲ့တာတွေအများကြီးအခုကြည့်ဝကတ်လုပ်ငန်းမှာဆိုကျန်တဲ့ညီကိုမောင်နှမတွေအိပ်ရမထားသေးဘူးကိုထနေရဝကတ်တမန်အမိုးရက်တာမဟုတ်ဘူးအကာရက်ပြီးအကာလုပ်ပြီးဆိုဖုံဖုံတစ်ပါးပဲကျွန်းချင်းချင်းကျန်တဲ့သူတွေနှွားတော့နှွားတတ်တယ်ဒါတော့ထိအဆင်မပြေဖုံဖုံတစ်ပါးပဲကျွန်းချင်းချင်းချင်းဆိုရင်အဲဖုံဖုံလှုပ်ဖုံဖုံလှုပ်ဖုံဖုံလှုပ်ဆိုတော့သူများတဲ့ဝိရိယဆိုင်ရသူများတဲ့အသိဉာဏ်ဆိုင်ရနောက်ဆုံးသူများထဲစိတ်ကောင်းလေးပို့ပြီးစိုက်ပြရတယ်။ဒါလက်ရဆိုတော့ကောင်းအောင်လုပ်ရင်ကောင်းတာပဲမကောင်းအောင်လုပ်ရင်လည်းမကောင်းတာပဲအတ်ထားပြီးတဲ့သူယူသွားလက်ရမကောင်းနောက်မလာလဲနေဆိုရင်အဲ့လိုစိတ်တက်မမွေး။ဩဒီချာတွေ့ကြည့်တော့တို့ဖះကြည်ညိုတယ်ဆိုတာဖះဖြစ်မှထက်ဖះမဖြစ်ခင်ကြိုးစားလိုက်ရတဲ့ဝိရိယအသုံးချလိုက်ရတဲ့အသိဉာဏ်ဤဖះဇတ်တော်တွေပြန်ပြန်ကြည်စမ်းပါကွယ်ဖះဇတ်တော်ကြီးတွေပြန်ပြန်ဖတ်ကြည်စမ်းကိုသားတွေကိုသမီးတွေဘဝဖြောင့်စေခြင်းနဲ့ဆိုရင်ကိုတပည့်တပန်းတွေဘဝဖြောင့်စေခြင်းနဲ့ဆိုရင်အ ਨੇ ဆုံးတော့ဘုရားဇတ်တော်ကြီးဆယ်ဘွဲ့ကိုပြဖတ်ပါမြန်မာလူလည်းရှိပါတယ်အင်္ဂလိပ်လူလည်းရှိပါဇတ်တော်950တွေကိုပြဖတ်ပါမြန်မာလူလည်းရှိပါတယ်အင်္ဂလိပ်လူလည်းရှိပါစူးစမ်းနေကြပါအဲ့တော့ဒီဘုရားရှင်ကိုတော်မြတ်ကြီးရဲ့ဘဝဖြောင့်ကြောင်းတစ်စီတစ်ဆောင်လောက်ကောင်းတာတော့လောကမှာမရှိပါဘူးဖုံဖုံတို့မိကောင်းဖာကောင်းဆရာသမားကောင်းနဲ့တွေ့ကြလို့ဒီဇက်တော်ဒီနားလေလို့အသိဉာဏ်လေးလည်းနည်းနည်းပါလို့ကိုယ့်ဘဝကိုဖြောင်းအောင်ဖြောင်းအောင်ဖြောင်းအောင်ကြိုးစားလာအလုပ်တစ်ခုလုပ်ပြီးဆိုရင်ပြီးပြီးရောလုပ်တဲ့စိတ်မရှိပါဘူးကြိုးကြိုးစားစားလုပ်မယ်သေသေးချာချာလုပ်မယ်ကြွန့်ကြွန့်ကျင်ကျင်ဖြစ်အောင်ကြိုးစားမယ်ခက်တော့လေခက်တာအဲ့ဒီစိတ်ဓာတ်တွေကိုဘယ်အချိန်ကစမွေးရမှာတော့ခုလောကကြီးမှာ management သင်တန်းဆိုတာသင်ဘယ်သူတွေခေါ်လဲ manager တွေကိုခေါ်တယ်ဘသူတွေကိုခေါ်တင်လဲ officer တွေကိုခေါ်တင်အမှန်ကဒီ management သင်တန်းဆိုတာဒီလုပ်ငန်းတစ်ခုကိုကြွကြွန့်ကျင်ကျင်နဲ့ကြိုးကြိုးစားစားဆောင်ရွက်တတ်ဖို့ပဲစိတ်ပါလက်ပါဆောင်ရွက်တတ်ဖို့အဓိကတွေပဲအဲ့ဒါတွေသင်တင်တာဟိုးတရံ2တန်း3တန်း4တန်း5တန်းကျောင်းနေအရွယ်ကလေးကသင်တင်တာ
အသက်ကြီးမှသွားသိရင်ဘဟုတုတ္တလောက်ရမယ်အသိဉာဏ်တော့တိုးမယ်လက်တွေ့ပြန်အသုံးချဖို့ကခောက်ရိုးကျိုးနေတဲ့သူတွေတပုံးကြီးခောက်ရိုးကျိုးနေတဲ့သူတွေတပုံးဘုံမတို့ဖြစ်စေခြင်းကတော့ငေကလေးကသင်စေခြင်းနဲ့ငေကလေးကနားလေစေခြင်းနဲ့ဘဝဖြောင်ချောင်တစ်စီတစ်သောင်းဟာဇက်တော်ကြီးတွေဖတ်ပေါ်ဘယ်အလုတ်လုတ်လုတ်ကျိုးကျိုးဆဆလုတ်ပေါ်ဘယ်အလုတ်လုတ်လုတ်ကျွမ်းကျင်အောင်လုတ်ပေါ်ကျွမ်းကျင်နေဆိုတဲ့စကလုံးဟာကြိုးစားရုံနဲ့မပြီးဘူးအသိဉာဏ်ပါကျွမ်းကျင်တဲ့စကလုံးဆိုတာအသိဉာဏ်တစ်ခုတည်းလည်းမပြီးဘူးကြိုးစားတာလေပါရတယ်ဝရိယနဲ့ပညာနဲ့တွဲပြီးတော့အသုံးချပညာတစ်ခုတည်းအသုံးချရင်ပညာကတက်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 နဲ့လုတ်သွားတယ်အဲဝရိယလေးနဲ့နောက်ကလိုက်ရင်ပိုးတော့မှတက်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 နဲ့လုတ်သွားတယ်ဝရိယရောအသိဉာဏ်ရောရှိတဲ့ပုဂ္ဂိုလ်ဟာတော်တော်လည်းလည်းလုတ်တတ်တယ်အဲဒီကြတော့အသိဉာဏ်ရှိတဲ့သူကိုသရာတရားလေးနဲ့ပြန်ထိတ်ဝရိယအာတန်တဲ့သူကိုတမာဒီလေးနဲ့ပြန်ထိတ်သမားဒီသမားကအေးစီစီလေးနဲ့လှုပ်တက်တယ်ဝရိယသမားကတွတ်တွတ်လဲ့လှုပ်တက်တယ်အေးကိုဟာကိုပြန်ကြည့်ရတာပေါ့ပညာသမားကတွတ်တွတ်တွတ်လှုပ်တက်တယ်တရားတရားကဖြည်းဖြည်းစီစီလှုပ်တက်တဲ့ကိုကိုပြန်ကြည့်ရတယ်အဲ့ဒါကိုသတိတရားလေးနဲ့ချိန်ချိန်ပေးရကျွမ်းကျင်နေဆိုတဲ့စကလုံးဟာပညာတစ်ခုတည်းမပြီးဝရိယတစ်ခုတည်းလည်းမပြီးပညာဝရိယနှစ်ခုတည်းလည်းမပြီးဘူးသူတို့ကောင်းစိတ်ဓာတ်တွေအများကြီးပါဘယ်အလုတ်လှုပ်လို့အလုတ်ကိုလှုပ်ချင်စိတ်ရှိရတယ်ကြိုးစားရမယ်ကျွမ်းကျင်အောင်ကြိုးစားရမယ်အဲ့ဒီထဲမှာစိတ်ဓာတ်ကောင်းနေအများကြီးပဲဒါဖုံဖုံတို့ဝကခုတ်တယ်လို့ဖုံဖုံတို့ဝါရယံခုတ်တယ်လို့ဝါရယံရက်တယ်လို့ဟဲဝကခုတ်မှဝါရယံရက်မှသာလျင်ဒီစိတ်ဓာတ်ကောင်းနေနဲ့ဘဝဖြောင်းမယ်ဒါလို့ပြောတာမဟုတ်ဒီအလုံးနဲ့လည်းပဲဘဝဖြောင်းအောင်သွားလို့ရတယ်ဟိုအလုံးနဲ့လည်းဘဝဖြောင်းအောင်သွားလို့ရတယ်ဘယ်အလုံးဖြစ်ဖြစ်ဘယ်အလုံးဖြစ်ဖြစ်တမန်အာဇီဝကြတဲ့အလုံးတိုင်းမှာကျွမ်းကျင်ကျင်ရင်ရှိအောင်လုပ်တတ်ရင်ဘဝဖြောင်းစီတဲ့စိတ်ဓာတ်ကောင်းကြီးအများကြီးပေါ်လာပါတယ်အဓိကထားပြောချင်တာကဘဝဖြောင်းချောင်းတစ်စီတစ်ဆောင်မှာမိမိတို့အလုတ်မှန်သမျှကျွမ်းကျင်အောင်လုပ်ပါဘယ်အလုတ်လုပ်လို့စိတ်မပါတဲ့အလုတ်ဆိုတာမလုပ်စမ်းပါနဲ့မွေးရတော့ဒါနဲ့ဝင်ငွေရမယ်ဆင်းရဲတော့ဒါနဲ့ဝင်ငွေရမယ်ဆိုလုပ်တာပေါ့ဖုံဖုံတို့ဝကခုတ်တာကိုစိတ်မပါဘူးလို့မရှိဘူးအလုတ်ဆိုတာပဲမြင်အလုတ်ဆိုတာပဲမြင်လို့ထရန်လဲပဲခုတ်ခဲ့တယ်ဝကလဲခုတ်ခဲ့တယ်တစ်ဖောင်လဲချခဲ့တယ်လေလဲထိုးခဲ့ရေနံကြီးလဲတုတ်ခဲ့တယ်ဆေးလဲတုတ်ခဲ့တယ်ပယံလဲလုတ်ခဲ့တယ်လက်သမားလဲလုတ်ခဲ့တယ်အလုတ်ကိုပဲမြင်တာပါဘယ်အလုတ်လုတ်လုံကျွန်းကျွန်းချင်းချင်းလုတ်ဖို့အရေးကြီးတာဘယ်အလုတ်ကမကောင်းဘူးကောင်းတယ်ဘယ်အလုတ်တော့လုတ်ချင်တယ်မလုတ်ချင်ဘူးလို့ဖြစ်စရာကိုမလိုတော့အခုဒီခေတ်ဒီခါဒီအွယ်ဒီမှာနေအလုတ်ကိုယွေးနေကြတာမဟုတ်ဖဲနဲ့ကိုကြိုက်တာမကြိုက်တာကိုယွေးနေကြတာအလုတ်ဆိုတာယွေးစရာမလိုဘယ်အလုတ်ဖြစ်ဖြစ်ကျွမ်းကျင်သွားရင်လုပ်ငန်းလေးကြီးပွားတိုးတက်အောင်မြင်တယ်ကိုယ့်ဘဝလေးကြီးပွားတိုးတက်အောင်မြင်တယ်တဲ့ကျွမ်းကျင်သွားရင်ဆိုတော့စိတ်ဓာတ်ကောင်းနေလေးကြီးပွားတိုးတက်အောင်မြင်တယ်ဘဝကောက်ချောင်းမရှိတော့ဘူးဖျောက်ချောင်းပဲရှိတော့တယ်တဲ့အဲ့ဒါကိုသဘောပေါက်ပြီးတော့ဘယ်လုပ်ငန်းဖြစ်ဖြစ်ကိုယ်နဲ့ကန့်ဆက်လို့အခန့်တင်လို့လုပ်ရမယ်အလုပ်မှန်သမျှကိုကြိုးကြိုးစားစားအသိဉာဏ်နဲ့ကျွမ်းကျွမ်းကျင်ကျင်ဖြစ်အောင်ကြိုးစားကြပါကြိုးစားနိုင်သဖြင့်ဘဝဖြောင့်စီတဲ့စိတ်ဓာတ်ကောင်းတွေတိုးပြီးတော့ကြည်ဝါချမ်းသာအောင်မြင်တိုးတက်နိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း